康嘛，吹爆嘞，姐嘞，不行，噗噗噗嘞，来骗你嘞，哎，罗牛哩股，白罗牛啊，天嘞，出来也比较 ，English 卡 ，Angry 哎，哎，你那牛不要打别人呐 ，Hello， 阿拉欢迎来微信 ，Beauty 白年年 ，Cosmetic 之前嘞，你讲你原来就做嘞白，今天就买个咯，啊 ，Video 三万多在那牛，哎，那牛嘞，我嘛不是买个送你嘞，叫 English。ပထမဆုံးအနေနဲ့ကတော့ Inkylist က Eye Cream အဲ့ Eye Cream ကို review ဆိုတာအထက် Eye Cream အကြောင်းလေးကိုပြောပြတာပေါ့เนาะအရင်အဆုံးအနေနဲ့သူ့ရဲ့ packaging ကိုကြည့်လိုက်မယ်ဆိုရင်ဘူးသေးသေးလေးတွေကတော့ထားပါတော့သူ့ရဲ့တကယ် full size လာရဲ့ဥစ္စာဆိုရင်ဒီ applicator ပါပါပြီးသားသူဒီလက်ထဲကိုထည့်ပြီးတော့မှလိမ့်ရတာမဟုတ်ဘဲနဲ့တစ်ခါညစ်တစ်ခါတန်းလိမ့်ရုံပဲအဲအဲ့လိုမျိုး applicator ပါတော့မျက်အိပ်ဖောင်းတာတွေပြီးလို့ရှိရင်ဒီအရေးအကြောင်းလေးတွေမျက်လုံးကကွာသွေးလည်ပတ်မှုအကောင်းတာပေါ့နော်အဲ့ applicator လေးနဲ့ပဲတေချာလေးတေချာလေးတေချာလေးအိုင်းကိုလိမ့်နေဆိုတော့အဆင်ပြေလေလေဒီကိုရဲ့လက်အားနဲ့တောင်မှမဟုတ်တော့ဘဲနဲ့သူ့ရဲ့ applicator လေးနဲ့ဆိုတော့ဘိုင်းပြီးတော့တန်လေးတန်ချင်းနေကွာဘယ်လိုပဲဖြစ်ဖြစ်လိမ့်ရတာအရန်အဆင်ပြေလို့နေဒါကတော့သူ့ရဲ့အားသာချက်ပေါ့နော်တချို့အိုင်းခွင်းနေဆို applicator မပါဘူးလေနော်သူကကြ applicator ပါရင်ဆိုတော့မိုက်တယ်ပြီးတော့ဈေးအရဆိုရင်သူပြန်ပေးတဲ့ quality နဲ့ပြန်ရတဲ့သူပြန်ပေးရဲ့ quality နဲ့ကွာအဲ့လိုကိုပေးလိုက်ရဲတန်ဖိုးနဲ့ဆိုရင်အရန်ကို budget save ဖြစ်လို့ ਨੇ full size ကို2000ခွဲဝင်းကျင်လောက်တော့ရှိလောက်ပြီအခုဆိုရင်ပေါ့နော် 2800 လောက်ဖြစ်လောက်တယ်အဲ့လောက်ဝင်းကျင်လောက်ရှိရဲ 3000 တော့မကျော်ဘူးနော်အဲ့လိုလေးပေါ့အဲ့ဒါဆိုတော့ကွာဈေးအားဖြင့်ဆိုရင်လည်းအဆင်ပြေရဲ့သူ့မှာကတကယ်ကက်ဖရင်းဆိုတဲ့ဟာပါရတဲ့ကြာကက်ဖရင်းကလေမျက်အိပ်ဖောင်းနာရီပြီးလို့ရှိရင်ဒီမျက်ကွင်းညူရာကြီးအတွက်တအားကိုတက်တာစီရဲ့လीနော်အဲ့ဒီအတွက်ကြောင့်ဘလို့လူမျိုးတွေတုံးတင်လဲဆိုရင်တော့20ကျော်မှတုံးတာတော့ပိုကောင်းနေပေါ့နော်အသက်20ကျော်ရဲ့အရေးချောင်းတက်တာခြင်းနဲ့မျက်အိပ်ဖောင်းနာတက်တာခြင်းနဲ့မျက်ကွင်းညူရာတက်တာခြင်းနဲ့မျက်လုံးနာလေးကို brightenအသားလေးဝင်လာခြင်းနဲ့အဲ့လိုလိုမျိုးတွေအတွက်ဆိုအရန်အစဉ်ပြေ။အော်ပြီးတော့သူ့ရဲ့တချာကအရန်ကိုစိတ်ဝင်မှုအားကောင်းတဲ့အတွက်ကြောင့်အကြာကြီးကိုကတည်တည်ချာချာကြီးဝင်အောင်လို့အရန်လိမ့်နေချာလည်းမလိုဘူးပေါ့နော်။အဲ့တော့ကိုကမျက်ကွင်းညိုရဲ့သူမျက်အိပ်ဖောင်းနေသူအရေးချောင်းတက်တာခြင်းနဲ့သူ20ကျော်နေပြီဆိုရင်၃ကို၃ကြည့်တင်နေပေါ့နော်။ကိုတိုင်းကြတာလေအဲ့ကက်ဖရင်းနဲ့ကမတည့်ဘူး။အဲ့ကက်ဖရင်းပါတာလိမ့်လိုက်တော့အဖုဖုလေးထလာရေးဆိုတော့လေကက်ဖရင်းနဲ့မတည့်ဘူးပေါ့နော်။အဲ့တော့ကက်ဖရင်းနဲ့မတည့်တဲ့အတွက်ကြောင့်ကက်ဖရင်းတော့မလိမ့်ဘူးပေါ့နော်ဒုတိယမိန်းကုံးလေးကတော့ဒီနှာခေါင်းနားကချွေးပေါက်ကျဲတယ်ပြီးတော့အဖုအဖုလေးတွေရှိရဲ့လို့ပြောရဲဆိုတော့အခုဘာသုံးနေလဲတော့မသိဘူးပေါ့နော်တကယ်လို့ကိုကစားဝတ်ခြံကပ်ခွာကြီးသုံးနေတယ်ဆိုရင်စားဝတ်ခြံကပ်ခွာသုံးတာကိုရက်ပေးစခွတ်တိုက်နေရဆိုရင်လည်းစခွတ်တိုက်နေတာကိုရက်ပေးအဲ့ဒါတွေကိုလုံးဝမလုံးနဲ့လောလောဆယ်မှလीနော်နောက်ပိုင်းပြန်ကောင်းလာရင်လည်းမလောက်တာပိုကောင်းတာပေါ့နော်ကိုကအဲ့လိုချွေးပေါက်ကျဲတဲ့ဖူဖူလေးတွေလည်းရှိရဲဆိုတော့လေစားဝတ်ချံကက်ခွာကတ်တာရှောင်းပြီးစခွတ်တိုက်တာကိုရှောင်းပြီးတော့ဘလူဟာမျိုးအစားထိုးလုပ်မလဲဆိုရင်ဒီမှာဆယ်လီမတ်စကာထုတ်တဲ့ cleansing wine ဒီ cleansing wine လေးတွေသုံးပေးမယ်ဒါကိုဘလူသုံးရမလဲဆိုရင်တော့တပည့် cleansing လုပ်ရင် micellar water အရင်နဲ့ဖြတ်တယ်လေအဲ့ဒီအစင်မှာသုံးပေးနော်ဒီဆယ်လီမတ်စကာ cleansing water cleansing wine လေးကိုသုံးရက်တစ်ခါသုံးပေးဒါမှမဟုတ်ဒီဒေါက်တာဂျီကထုတ်တဲ့ဒီလိုမျိုး peeling ပေါ့နော်ဒီလိုမျိုး peeling မျိုးလေးတွေကိုလည်းသုံးပေးသူ့ရဲ့အစားထိုးပြီးရင် clay mask clay mask ကိုလည်းသုံးရက်တစ်ခါတော့ကပ်ပေးသူတို့နှစ်ခုရဲ့ clay mask ရဲ့ကိုဘယ်လောက်ချရမလဲဆိုရင်တော့သုံးရက်စီချပြီးတော့လုပ်ပေးရင်အဆင်ပြေတယ်စားဝတ်ချံကပ်ခွာ squat ကိုရှောင်ပြီးတော့အဲ့လိုမျိုးလေးလုပ်ပေးပြီးရင်ညတိုင်းတော့မဖြစ်မနေကွာ cotton pad လေး cotton pad ပါလေးလေးတော်များဆိုင်တော်များမှာတော့ရှိကြပါရေပေါ့နော်ကွယ်ရောင်းနေကွာအခု80ပါတာအောင်မှ1200လောက်ပဲရှိရဲကွာအဲ့လိုမျိုးဆို1200 1300 1400အဲ့လောက်ပေါ့နော်အဲ့လောက်ဝင်ကြည့်မဲ့ရှိရဲဆိုအရန်ကိုသုံးပြောရဲအဲ့ဒီ cotton pad ပပလေးတွေကိုတိုနာရွှဲနေအောင်ထည့်ပြီးညာတိုင်းနှာခေါင်းကိုကပ်ပြီး3မိနစ်ကပ်ပြီးညာတိုင်းတော့တညာမပြတ်ကပ်ပြီးပုံမှန်လေးလုပ်ပြီးအဲ့လိုမျိုးလုပ်ပြီးအဆင်ပြေတယ်double cleansing လည်းလုပ်နေရဲဆိုရင်ပေါ့နော် okay ဒါဆိုလို့ရှိရင်တော့ဒီနှာခေါင်းကချွေးပေါက်ကျဲစားဝတ်ချံအဝတ်ချံမဟုတ်အစီပုလေးအဖုဖုလေးထွက်နေရဲဆိုရင်အခုပြောရဲညီလေးတိုင်းလုပ်ကြည့်ပေးအရန်မခတ်သေးဘူးပေါ့နော်လွယ်ပါလေဒါလေးပဲလုပ်ကြည့်ပေးပေါ့နော်โอเคဒါဆိုရင်တော့ဒီဗီဒီယိုလေးကိုဒီညမှာပဲအဆုံးသတ်လိုက်ပါရောင်းမယ်တကယ်လို့ကြည့်နေရင်လည်းမရှင်းလိုက်တာပဲဖြစ်ဖြစ်ထပ်ပြီးကြည့်နေတာလေးရှိမယ်ပြင်ချားကြည့်နေတာလေးရှိမယ်ဖြစ် comment ဆောင်မှာ share ခဲ့လို့ရပါတယ်လို့နော်ဒီဗီဒီယိုလေးကိုအခုလိုမျိုးအခုချိန်ထိအဆုံးသတ်ကြည့်ပေးလို့ကျေးဇူးများကြီးတင်ပါတယ်ရှင်နောက်ထပ်ဗီဒီယိုလေးနဲ့ကြည့်လဲဆုံးတင်မယ်နော်အားလုံးပဲတတ်တာ